ဒီနေ့ကလေးတယောက်တည်းလုံမယ် Hello ပါကျွန်တော်တို့ဆက်စချင်းလက်ကလေးကိုနေရွက်နားလေးမှာထားပြီးတော့လက်ဖက်မိုးခြေဖက်မိုးထိရသွားမယ်အခါ20ပဲเนาะဘာဖြစ်လို့သူတယောက်တည်းတွားတာလဲဆိုလို့ရှိရင်ကျွန်တော်တို့လေ့ကျင့်ခန်းကပြီးတော့မယ်လေဒီနေ့မနေ့ပြန်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့2 week ကပြီးပြီနှစ်ပတ်ကပြီးသွားပြီအဲဆိုသူတယောက်တည်းလဲလုံတတ်မှာအိမ်ပြန်လို့ရှိရင်တယောက်တည်းလုံနိုင်ပါလေตองนี่ติဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ထိုင်ထားထိုင်လိုက်တဲ့ချိန်မှာလက်ကူမြည်ကြီးရသွားထိမယ်ထားလိုက်တဲ့ချိန်မှာလက်ကမိုးပုံကိုမြောက်လိုက်တဲ့ဥစ္စာအတူတူပဲအခါ20သွားမယ်เนาะကျွန်တော်တို့ကဒီမှာလာနေတယ်အတူတူလိုက်လုပ်တယ်ပြီးရင်အားပေးမယ်ပြီးလို့ရှင်လွဲတာလေးတွေကိုမှတ်မိမယ်အဲ့ဒီဥစ္စာလေးတွေကိုခန္ဓာကိုယ်ကချွတ်သားတွေကလည်းမှတ်မိသွားပြီဆိုရင်အိမ်ပြန်ပြီးလုပ်တဲ့ချိန်မှာအဲ့လောက်မခတ်တော့ဘူးအဲ့ချိန်ကျတော့ကိုယ့်ပြုကိုလုပ်လို့လည်းအဆင်ပြေသွားပြီตองนี่ติแล้วตะคูกะตะดองซิ้นเนี่ยดูกาวเนี่ยที่เตอุษาอะตุดุเบ้เบ้ตะคาญาตะคาโกติอะคา20ตวามเนาะจนอกะอะชี่มาตู้โจจี้นี่บาเดจี้นี่เนี่ยซัวบะลูမျိုးตั้วล่ะอศีปีล่ะไม่ปีอ่ะเลยป่ะเนาะเนเน่เลจี้ไปတော့တော့ပြောတယ်မနေ့ဖြန်ကြလို့ရှင်တော့သူ့ကိုဘေးနားမှာထိုင်ကြည့်ပြီးဘာမှမပြောဘဲနဲ့လှုပ်ခိုင်းတော့มาပါตองนี่ติฮอบบี้จนเอาตะคูโซจีกะอะตุดุเบ้เบ้ตะคาญาตะกาโกติอะคา20ตวามเนาะนี่ติဟုတ်ပြီနောက်တစ်ခုကလက်ကိုမြောက်လိုက်မယ်ချလိုက်တဲ့အချိန်မှာပေါင်ကားပေါ်မြင့်တဲ့ဥစ္စာကိုသွားမယ်ဘဲတစ်ခါညာတစ်ခါကိုတစ်အခါ20ပဲเนาะThank you.
ဟုတ်ပြီခဏလေးနားမယ်ကျွန်တော်ရှေ့ကပြောထားတယ်ဒီနေ့ဘာလို့တူကိုတယောက်တည်းလုတ်ခိုင်းတာလဲဆိုတာကိုလေးเนาะပြန်သွားလို့ရှင်ကိုယ့်ဘတကူလုံးလို့ရအောင်လို့ပါကျွန်တော်တို့ Sound Travel မှာလာတဲပြီးတော့ Fitness Trip လေးနဲ့ဒီလိုမျိုးလေးချင်ကန်လေးတွေ Healthy Food လေးတွေအချင်းလာယူတဲ့ချိန်မှာကျွန်တော်တို့ကတသက်လုံးဒီမှာနေရောမှာမဟုတ်ဘူးလေတသက်လုံးနေရောဖို့လဲအစင်မပြေတော့ဘူးလေနော်အားကြောင့်မလို့အချိန်တူတွင်းလေနှစ်ပတ်ကိုတော့ကျွန်တော်ကပို့ပြီးတော့အားပေးတယ်နှစ်ပတ်လောက်ဆိုလို့ရှိရင်အချင်းလဲရမယ်အဲကျွန်တော် train တဲ့ချိန်မှာလဲပို့ပြီးတော့ train လို့ကောင်းတယ်3ရက်တစ်ပတ်ဆိုလို့ရှိရင်အဲ့လောက်ထိ train လို့မကောင်းပါဘူးကျွန်တော်တို့ဒီမှာလာမယ်လေ့ကျင့်ခန်းအတူလုပ်မယ်လုပ်ပြီးလို့ရှိရင်အစားအသောက်လေးတွေကျင့်သားရအောင်လုပ်မယ်ပြီးရင်ကိုယ့်ဘုကိုအိမ်ပြန်လို့ရှိရင်လဲဒီတိုင်းလေးပဲဆက်ပြီးတော့လေ့ကျင့်ခန်းလုပ်နိုင်အောင်ထိတော့ကျွန်တော်ကအသက်နိုင်ဆုံး train သွားပေးမှာပါအစင်တစ်ဖြစ်ပြီဆိုရင်ကျွန်တော်တို့ second round ကိုစမယ်အတူတူပဲလက်ဖမိုးခြေဖမိုးထိတဲ့ဥစ္စာကိုအခါ20သွားမယ်နော်ဟုတ်ပြီထိုင်ထသွားမယ်ထိုင်တဲ့ချိန်မှာညီဒီထိမယ်ထားတဲ့ချိန်မှာလက်ကိုအပေါ်တင်းမြောက်တဲ့ဥစ္စာကိုသွားမယ်เนาะအခါ20ပါပဲပြီးနောက်တစ်ခုကတတောင်ဆင်းနဲ့ဒူကောင်းနဲ့ထိတဲ့ဥစားကိုသွားမယ်เนาะလက်လေးကိုနားပေးมาထားပြီးတော့ဘယ်တစ်ခါ냐တစ်ခါတစ်အခါ20ပါပဲပြီးနောက်တစ်ခုကဆိုချင်အကောင့်ကိုသွားမယ်အတူတူပဲဘဲတစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်နော်ဒူကောင်းတဲ့တတောင်စင်းနဲ့ထိနိုင်အောင်စူးစမ်းပေးပါဟုတ်ပြီလက်ကိုအပေါ်ကိုမြောင်းမယ်လက်ချလိုက်တဲ့ချိန်မှာသူကပေါင်ကအပေါ်ကိုမြင့်တဲ့ဥစ္စာသွားမယ်ဘဲတစ်ခါညာတစ်ခါကိုတစ်အခါ20ပဲเนาะလိုက်လို့တဲ့မိတ်ဆွေတွေလည်းအကုန်လုံးတီးလောက်ပါပြီကျွန်တော်ဆက်ပြောစရာမလိုလောက်တော့ဘူးဒါပေမဲ့အခုမှဒီဗီဒီယိုကြည့်
ဒီတစ်ခုပြီးရင် jumping jab အခါ20သွားမယ်เนาะ ready ပြီဆိုလို့ရှိရင်ကျွန်တော်တို့စမယ်ဟုတ်ပြီခဏလေးနားမယ်3မိနစ်3မိနစ်ခွဲ3မိနစ်ကိုအဆင်ပြေတလောက်လေးပေါ့နော်ကျွန်တော်ကသူ့ကိုသူ့အဆင်ပြေတလောက်လေးပဲနားခိုင်းလိုက်တယ်အဲ့ဒါမှသူပြန်သွားလို့ရှင်လေသူကဒီတိုင်းပဲလေပြန်သွားလို့ရှင်ရင်အနောက်ကချိပေးမဲ့လူမရှိဘူးဒီမှာလာပြီးတော့ finish trip နဲ့လာပြီး training လုပ်တဲ့လူတွေလည်းအတူတူပဲနောက်ပိုင်းကြလို့ရှင်ရင်ဒီလိုမျိုးနောက်ရက်လေးတွေကြလို့ရှင်ကိုယ့်ဘူးကိုထိန်သွားမယ် train သွားမယ်အကျင့်လေးတွေကိုလုပ်ပေးသွားမှာပါကျွန်တော်တို့ရဲ့ finish trip လေးကလေတစ်ပတ်ကို3တိန်းပေါ့နော်နှစ်ပတ်ကို6တိန်းသွားကြမယ်အဲ့ဒီမှာအိတ်ဆရာနေရာလေးအကုန်လုံးလှုပ်ထားပေးမယ်အစားကလည်းအကုန်လုံးပါတယ်3နှစ်လုံးပါမယ်အဲ့ဒါအပြင်နှစ်ပတ်လောက်လာနေတဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအင်းထဲကိုလဲဖို့စီစဉ်ပေးမယ်ပို့ပေးမယ်ပြီးလို့ရှိရင်ဒီအင်းလေးဒေတာကဝိုင်းချံလေးတွေမင်းစီကွင်းလေးတွေတောင်ကုန်းလေးတွေကျေးရွာလေးတွေကိုလိုက်ပို့ဖို့အတွက်ကျွန်တော်တို့ trekking trip လေးကိုလည်းနည်းနည်းလေးတွေလောက်သွားပြီးမယ်အပျော်လဲပါတယ်ချမ်းမာရေးလဲပါတယ်အစားအသောက်လဲပိုကောင်းတယ်အဲ့လိုမျိုးပုံစံလေးနဲ့သွားမှာပါအရင်စေးကြီးလားဆိုရင်တကယ်ပြောမယ်ဆိုလို့ရှိရင်တရက်ကိုတသိန်းတောင်မကြဘူးအစားအသောက်အပျော်ပါအကုန်ပါတာဈေးမကြီးပါဘူး ready ပြီဆိုလို့ရှိရင်ကျွန်တော်တို့တတရားကြော့ကိုတွားဖို့စမယ်เนาะတတရားကြော့ကိုလည်းအတူတူပဲခြေတော့ထိမယ်ခြေဖမိုးဘဲတစ်ခါညာတစ်ခါကို1အခါ20တွားမယ်เนาะဟုတ်ပြီနောက်တစ်ခုကထိုင်ထားလို့မယ်ထိုင်လိုက်တဲ့အချိန်မှာမြေကြီးထိမယ်ထားလိုက်တဲ့အချိန်မှာလက်ကမိုးပေါ်ကိုမြောင်းလိုက်မယ်เนาะအဲ့ဒီဥစ္စာကိုတွားမယ်ကျွန်တော်တို့တတရားတကြော့မှာနှစ်ခုလုတ်ပြီးရင်သူ့ကိုခဏလေးပေးနားမယ်เนาะမဟုတ်လို့ရှင်ဆက်မလုံနိုင်တော့ဘူးဖြစ်သွားမှာဟုတ်ပြီခဏလေးနားမယ်เนาะဒီနေ့လဲမနေ့လုံးကအတိုင်းပဲကျွန်တော်တို့လေးကြော့ပဲလုပ်မယ်လေးခေါက်ပဲလုပ်မယ်ဒါပေမဲ့အတူတူပဲ back ခေါက်လေးတွေကိုပို့ပြီးတော့လုပ်သွားမယ်เนาะဒါကြောင့်မလို့အိတ်ထမတင်လေးနဲ့ပြီးလို့ရှိရင် low plan high plan လောက်တာလေးတွေကိုသွားမှာပါအဲ့ဒီဥစ္စာတွေကိုလည်း3ကြော့စီသွားလိုက်မယ်เนาะအစင်တိဖြစ်လို့ရှိရင်ကျွန်တော်တို့နောက်တစ်ခုလက်ကိုနာပေးမှထားပြီးတတောင်စင်းနဲ့ဒူကောင်းနဲ့ထိတဲ့ဟာလေးတွားမယ်ဘဲတစ်ခါညတစ်ခါကို1အခါ20နော်ဟုတ်ပြီဒါပြီးလို့ရှိရင်စောတိကကိုတွားမယ်အတူတူပဲတတောင်စင်းနဲ့ဒူကောင်းနဲ့ထိနိုင်တလောက်ထိမယ်เนาะအခါ20ပါပဲသုံးနှစ်
ဟုတ်ပြီခဏလေးနားမယ်เนาะကျွန်တော်တို့ဒီတတိယတကြောနဲ့စတုတ္ထတကြောမှာနှစ်ခေါက်လုပ်ပြီးလို့ရှင်ခဏလေးနားမယ်နှစ်ခေါက်လုပ်ပြီးခဏလေးနားမယ်အဲ့ဒါမှသူလှုပ်တဲ့ဥစ္စာကအသက်ရှူချောင်တဲ့အချိန်လုံးလို့ရှင်ရင်ဟန်မဟုတ်ပဲねထိထိမိမိလေးဖြစ်မှာเนาะအဲ့ဒါအရေးကြီးရဲ့เนาะဟန်ကအရေးမကြီးဘူးလုံးဝထိတာကပိုအရေးကြီးပါတယ်เนาะအခုအဆင်ပြေပြီဆိုလို့ရှင်ရင်ကျွန်တော်တို့မတက်ရက်မယ်ပြီးလို့ရှင်ရင်နောက်ထပ်တစ်ခုကိုသွားမယ်လက်မြောက်ပြီးတော့လက်ချလိုက်တဲ့အချိန်မှာပေါင်မြောက်လိုက်တဲ့ဥစ္စာအတူတူပဲအခါ20သွားမယ်နော်ဟုတ်ပြီနောက်တစ်ခုကလက်ကိုမြောင်းလိုက်မယ်ပြီးရင်ခြေထောက်အဖြောင်းနဲ့ကျွန်တော်တို့လက်ဖမိုးခြေဖမိုးထိတဲ့ဥစ္စာကိုသွားမယ်အဲ့ဒီဥစ္စာကိုလည်းပဲတစ်ခါညတစ်ခါတစ်အခါ20သွားမယ်နော်นี่ติขณะเลยน้ําแม่เนาะพี่ยินแชมเปี้ยนเจ็บกูตั้วแม่แชมเปี้ยนเจ็บอคัน20ซ่าแม่3 2 1ဟုတ်ပြီ3မိနစ်3မိနစ်ခွဲ3မိနစ်အဆင်ပြေတလောက်လေးခဏလေးနားမယ်နော်ကျွန်တော်တို့သူ့လေးရဲ့တက်ကစ်က10ပေါင်း12ပေါင်းလောက်ကြာဖို့အတွက်ပေါ့เนาะရာထားတယ်ကျွန်တော်တို့ရာထားတာဒီလောက်အာနှစ်ပတ်သွင်းမှာတကယ်လို့မိတ်ဆွေတို့ကဒီအတိုင်းပဲသူ့လိုမျိုးပုံစံလေးပဲပေါ့ overweight လေးဖြစ်နေတယ်အဲနှစ်ပတ်လာနေလိုက်တယ်ပတ်စံ6သိန်းကုန်သွားတယ်တကယ်လို့10ပေါင်း12ပေါင်းလောက်ကြာခဲ့လို့ရှိရင်သူက1ပေါင်းကို5000နှုန်းပေါ့เนาะအဲ့လိုမျိုး1ပေါင်းကြာဖို့အတွက်ပတ်စံ5000တောင်ပေးထားရတယ်ဆိုလို့ရှိရင်ပြန်သွားလို့ရှင်ကိုကစားဖို့တော်တော်လေးဝင်လေးမယ်လို့ကျွန်တော်ကထင်တာပေါ့ဒါ సై ကိုပိုင်းကတွေးရလေဘာဖြစ်လို့လဲဆိုရင်ကိုကစားလိုက်တယ်စားပြီးလို့တပောင်လေးတက်သွားလို့ရှင်ဟဲ့ငါဒီတပောင်ကျဖို့အတွက်ငါနောက်ထပ်5000ကုန်ရအောင်မယ်ဆိုတဲ့အသွေးလေးကလည်းဝင်လာနိုင်လောက်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကတခါလေးကျတော့လူကလေ free လုပ်တယ်ဆိုရင်အားကအဲ့လောက်မရှိဘူးပတ်စံပေးပြီးတော့လုပ်လိုက်ရတယ်ဆိုရင်ပို့ပြီးတော့တန်ဖိုးရှိတယ်အဲ့ဒီမှာပတ်စံကိုအမောင်းကတိတိကျကျလေးတိလာတယ်အဲ့ဒီအမောင်းလေးကိုတိလာတော့ဟဲ့ငါဒီဥစ္စာလေးကိုဒါလေးလုပ်လိုက်လို့ရှင်ငါဒီလောက်ဆုံးရှုံးသွားမယ်ဆိုတဲ့အသွေးလေးရှိလို့ရှိရင်ကိုကိုကိုပို့ပြီးထိန်းနိုင်လိုက်မယ်လို့ကျွန်တော်ကထင်တာပေါ့လေမှန်လည်းမှန်ထားပါတယ်စင်တစ်ဖြစ်လို့ရှင်ရင်နောက်ဆုံးတကြောကိုစမယ်လက်ဖမိုးခြေဖမိုးထိတဲ့ဟာအခါ20ပဲเนาตองนี่ติ
好比那的苦啊，太他，就那路那种的作业路线的难免呢，喏，太来的起码没几天没，他的起码那个秒没，啊看那设备，那种做出了难难里面没。ni ti khana le na me no chano lo naw song ta jaw ba lo khana ne ne le po myan na le so lo shin yin naw song ta jaw pi lo shin di law lo sia ma lo do bu a shi ma myan tha lo shin yin naw tha set lo bu a ma shi ma so lo da jaw lo naw song a jaw ma be po pi do myan le shi ba de no mai swi lo de chain ma ku lo aim ma lo yin la ai tai ma be no ba be lo lo khat ta ko a shi ma yin lo me da ba me pi ya de mo ya me ha ko do a naw ma lo me no a sin ti phit pi so lo shin yin chano lo naw tha ta khu twa me da daw စင်းနဲ့ဒူကောင်းနဲ့ထီတဲ့ဥစ္စာအခ20နော好比那天的苦嘎嘎的就能够做几个过段门呢啊对对对的当时呢都刚呢提出就是阿贝吧啊那个要拿来摸来手罗的波比的提出都多看了的他们提来啊提贝吧呢啊看了设备好比看那里拿没，只能呢独立呢 agreement 的口气的，把来收入吸引，独家地点经营的 project 里的 B 端 B 收益，都能够独变没，但没独家只能点边他的单里边漏没，点边他的单里边少没，比如说只能落地拉工的钱嘛，都要帮钱个编制没，帮钱个。第一库加的农老么后人老嘛，变没得来也不，比人第一库多。变暖的情嘛，情来的帮情的，内松东帮老变家呀没，没家不输赢，独家生的拉帮家赢，只能是得靠变拉比多推你老呀没喏，但都呢只能也 agreement。好比只能路那的苦啥没，冷面没，茶来的情嘛，吃到过面来的有啥过端没，啊看那色呗。好比冷尿比多，切到一片呢，切不毛骨多，剃掉啥，啊看那些肉没呢。你的好比那种煎饼卷的苦白煎熬的，大家们多比太没拿到过。看那里没得一比多，一得收藏用老白看那拿没，必然呢就那路煎饼卷啊看那些多没。ni ti
ဟုတ်ပြီကျွန်တော်တို့၄ကြော့စလုံးပြီးသွားပြီ၄ကြော့စလုံးပြီးသွားတော့ခါကြတော့ကျွန်တော်တို့တွားမဲ့တစ်ခုကဘိုက်ခောက်လေးတွေကိုလုံမယ်ဒါမဲ့ခဏလေးနားလိုက်အောင်မယ်เนาะနားရင်လည်းဒီလိုအတလွတ်ကြီးနားရမှာမဟုတ်ပါဘူးခုံလေးကိုယူပြီးတော့ခါကြတော့ခြေတောက်လေးကိုခုံပေါ်တင်ပြီးတော့ကျွန်တော်တို့နားမယ်3မိနစ်ခွဲ1မိနစ်ကိုအဆင်ပြေတလောက်လေးခဏနားမယ်เนาะတို့ဒီလိုနှစ်ပတ်လောက်ပဲအချိန်တူလေးထွေနေပေးတဲ့အချိန်မှာကျွန်တော်ကအခက်ကြီးတွေအဆန်းကြီးတွေ fancy ဖြစ်တဲ့ဟာတွေကိုမပြပေးချင်ဘူးမလုတ်ခိုင်းစေချင်ဘူးလွယ်တာလေးတွေကိုပဲလုပ်မယ်ဒါကြောင့်မလို့ကျွန်တော်တို့လေးချိန်ခံလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ဘိုက်ခောက်ကိုချတဲ့နေရာမှာပဲဖြစ်ဖြစ်ကျွန်တော်လွယ်တာလေးတွေပဲသူ့ကိုလုတ်ခိုင်းတယ်ပြီးရင်အဲ့ဒါကိုမှတ်မိသွားအောင်လို့ဒါကြောင့်မလို့အိမ်ပြန်သွားလို့ရှိရင်လည်းသူ့ဟာနဲ့တူကိုဗီဒီယိုမကြည့်ပဲနဲ့လည်းလုပ်လို့ရတယ်။အဲတကယ်လို့မေ့သွားပြီဆိုရင်လည်းဗီဒီယိုလေးကဖွင့်ပြီးတော့ကြည့်လိုက်လို့ရှိရင်ပြန်ပြီးတော့လုပ်လို့ရရတယ်နော်။ဒါမျိုးလေးတွေကပိုအဆင်ပြေတယ်။အရင် fancy ဖြစ်တဲ့ဟာခတ်တဲ့အကွက်လေးတွေလှတဲ့အကွက်လေးတွေအားကြတော့ကျွမ်းသွားတဲ့လူမှစလုပ်ရအောင်။လုံးကနဲ့အတူတူပါပဲကျွန်တော်တို့အိတ်ထားမတင်လေးကိုလုပ်မယ်ဒီအတိုင်းလေးပဲလက်လေးကနရွက်လေးမှတော့ထားပြီးတော့ခါကြတော့အပေါ်ပိုင်းလေးကိုဖြည်းဖြည်းချင်းမလိုက်မယ်เนาะဒီနေ့တော့12ခါသွားမယ်12ခါတူတူတော်လေးလန့်နေပြီ12ခါကြားတာနဲ့စမယ်တနေ3 4 5ချာခွန်ရှစ်ကိုတဆယ်စတိစနစ်โอเคခဏနားမယ်เนาะလူတစ်တယောက်အတွက်ကကြတော့လေဒီလိုမျိုး12ခါလောက်လုပ်ဖို့အတွက်ကိုတော်တော်လေးအားယူရပါတယ်ဆက်ဆဆင်းဆိုတော့ဘိုက်ကအစီတရားတော်တော်များနေတော့လေเนาะကျွန်တော်တို့ကဘိုက်ကအစီတွေချမှာဒီဘိုက်အတွင်းကလီစာလေးအသေးတွေဘာတွေရဲ့အဲ့မှာအစီတွေနဲမှာเนาะအသေးအစီဖုံးလို့ရှိရင်တဲမကြီးအတွက်တော်တော်ဆိုးပါတယ်နာလို့အစင်တည်းဖြစ်လောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ second round ကိုသွားဖို့ပြန်စမယ်เนาะအတူတူပဲ12ခါသွားပါမယ်ဒီဥစ္စာ ready ပြီဆိုလို့ရှိရင်ကျွန်တော်တို့စမယ်1 2 3 4 5 6 7 8သူမနိုင်တော့ဘူး9မနဲ့လောက်ရတယ်10 17 19ဟုတ်ပြီဒါမျိုးပဲเนาะလူတစ်အတွက်ကကျွန်တော်တို့လောက်ရင်းနဲ့တစ်ကနေ19ဒါမှမဟုတ် 15 20 ठी the break ထဲမလုံနိုင်ရင်ခဏလေးနားလို့ရတယ်တစ်နှစ်သုံးအသက်လေးရှူချောင်သွားပြီဆိုလို့ရှိရင်ဆက်သွားမယ်အဲ့ဒါမှဒါမဲ့ကိုတို့က10ခါလုံးမယ်ဆို10ခါရအောင်လုံးမယ်အခါ20လုံးမယ်ဆိုအခါ20ရအောင်လုံးမယ်အဲ့လိုမျိုးလေးပေါ့เนาะဂျားထဲမှာကိုအဆင်ပြေတလောက်လေးတော့ခဏလေးနားပေးလို့ရတယ်
စင်တစ်ဖြစ်ရင်တတိယတကြော့ကိုစားလုံးမယ်နော်1နှစ်အရန်ညောင်းနေလို့လေမနေထနေရတာ3 4 5 6 9 10 910 11 12 တော်တော်လေးမောနေပါတယ်เนาะမိတ်ဆွေတို့လည်းတကယ်လို့ beginner ဆိုလို့ရှိရင်တော်တော်လေးမောနေမယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့ကျွန်တော်တို့လုံနိုင်သွားလို့ရှိရင်စိတ်ထဲမှာအယဉ်ကျေးနပ်အားရမှုရှိမယ်လို့မြင်တာပါပဲလေเนาะအဲ့ဒါခဏလေးနားမယ်နားပြီးလို့ရှိရင်နောက်အနောက်မှာဆက်လာမယ်ဟာကလည်းမလေးလုံကနဲ့အတူတူပဲ low plan high plan သုံးချော့စီလာမယ်เนาะလေအရန်ကြောက်တဲ့တကူလုံးကိုမာရတဲ့ low plan ကိုသွားဖို့ ready ပြီလားအစင်တစ်ဖြစ်ရင်ကျွန်တော်တို့စပါမယ်เนาะ1 2 3 4 5 6 9 10 9 10 okay ခဏနားမယ်เนาะlow plan တွေ high plan တွေကလေပိန်တွယ်တဲ့လူတွေအတွက်ကတိတ်ပြီးတော့ဘာမှမဖြစ်ပေမဲ့ overweight တွေအတွက်ကလေတော်တော်လေးမောတယ်သူရဲ့ခန္ဓာကိုယ်တစ်ခုလုံးကိုသူထောက်ဖို့ရအတွက်လေအရန်ညောင်းတာဒါကြောင့်မလို့ weight ချခြင်းနဲ့ခုံတို့လည်းတိတ်အဆင်မပြေဘူးဆိုလို့ရှိရင်အသက်နိုင်ဆုံးဒီဥစ္စာလေးကိုလှုပ်ကြည့်လိုက်ဒါမဲ့လက်ထောက်လို့လည်းအဆင်မပြေဘူးဆိုရင်တော့ဒါမလုံနဲ့ပေါ့နော်ဒါကိုယ့်ရဲ့ခန္ဓာကိုယ်အခြေအနေလေးကိုကြည့်ပေးပါအောင်နော်ဒီဖြစ်ရင်ဒုတိယကြော့စမယ်1 2 3 4 5 6 9 10 9 10ဟုတ်ပြီခဏနားမယ်နော်
အဲ့ဒီပြီးဆိုရင်တတိယချော့လာမယ်เนาะ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 ကုံမောနေတဲ့အသက်ထွက်တော့မယ်။လုံးဝလှုပ်ကိုမလှုပ်ချင်တော့အဲ့မှာပဲအိတ်ပြီးတော့ကိုနေရှင်စိတ်ပေါက်နေတဲ့ပုံရတယ်နော်။အဲ့လိုမျိုးပါပဲဆက်ဆချင်းလှုပ်တဲ့အချိန်မှာကိုခန္ဓာကိုလည်းကိုမနိုင်ဘူး။နောက်ပြီးတော့လှုပ်ရတာကြွက်သားတွေကလည်းကျင်နာမရှိဘူးအားမရှိဘူး။ဒါတောင်မှသူကနှစ်ပတ်လောက်လှုပ်ထားပြီးပြီနော်။ဒီကြားထဲမှာတော်တော်လေးထိန်းထားတယ်။ဒါပေမဲ့ပလန်ထောက်လို့ရှင်ဒါမျိုးပဲကျွန်တော်တို့ရဲ့ target ကပလန်ကိုတစ်ခေါက်ဆိုရင်အဲ30စကန်လောက်ထိထောက်နိုင်အောင်ပေါ့နော်။ in future မှာပါ။အခုလောလောဆယ်တော့မရသေးပါဘူး။အခုကျွန်တော်တို့ခဏလေးနေလို့ရှိရင် high plank ကိုတုံးကြောပြန်သွားအောင်မယ်เนาะအင်းဒီဖြစ်လို့ရှိရင် high plank ကိုသွားမယ်1 23 4 5 6 7 9 10လက်တွေအရင်ညောင်းကိုက်နေတယ်ဒါမဲ့ဒုတိယကြော့ကိုဆက်သွားမယ် ready ပြီဆိုရင်စမယ်1 2 3 4 5 6 7 8 9 10အတင်းထားပါကျွန်တော်တို့ဒါပြီးရင်နောက်ဆုံးတစ်ကြော့ပဲเนาะနောက်ဆုံးတကြောအစင်းတစ်ဖြစ်ရင်စမယ်1 2 3 4 5 6 7 9 10ပြီးပါပြီအကုန်လုံးပြီးသွားပြီเนาะသူလည်းအယံမောနေပြီဘိုင်ဘိုင်